အလုံးမဲမင်္ဂလာပါရှင်။အော်ပရာဒရမာချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ပရိသတ်တွေအတွက်ဆရာဆွေမင်းတနုပြူရေးသားထားတဲ့ညညာစာတွက်ပြီးပါဝင်တော့ကျွန်ုပ်နဲ့တယောစဉ်ဇလန်းတပုတ်ဆိုတဲ့ဇလန်းလေးရဲ့အပိုင်းတစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ပထမအဆုံးကြုံတိုင်းရွာမှာထင်ရှားသောပုံကူများအကြောင်းကိုပြောပြပေးသွားမှာဖြစ်ပါရစေ။ညညာစာတွက်ပြီးကြုံတိုင်းရွာစသည့်အသက်45နှစ်ခန့်ရိုးရိုးစင်ဆက်တောလိုက်မို့ဆိုမြမရိုးရဒလိများကိုနှစ်သက်ထိမ့်သိမ့်သူရိုးသားဖြောက်မှတ်သူကိုကအတီပေါက်လို့တော်လေလွဲချော်တာကများတက်လို့ဒီနေ့ကံမကောင်းပါလားဆိုတဲ့စကားကိုလက်ကင်ထားသူဘိုက်ကလေးအသက်30နှစ်ခန့်မသေးမြင့်ရဲ့မောင်အမဖြစ်သူအကြောင်းပြုပြီးကြုံတိုင်းရွာရောက်လာသူရောက်ဖဖြစ်သူကိုအကြောင်းပြုပြီးမိုးဆိုးနောက်လိုက်လေဖြစ်ခဲ့ရသူလက်ရုံးရဲ့အရာမှာရောက်ဖကိုမမီတော်လေနှလုံးရဲ့အရာမှာရောက်ဖဖြစ်သူထက်တလွန်ပြီးဆုံးဖြတ်ချက်ချတတ်သူအခြားထူးခြားသောဝိသေသမှာလူပြူကြီးမသိမြင်ကုန်းမောင်ရွာစာတိအသက်40နှစ်ခန့်ညရာစာတွက်ပြီနဲ့အချောင်းပါပြီးကဒုံနောက်စဒုံပါကကျုံတိုင်းရွာသူဖြစ်လာသူယောက်ျားရှာပြီးသမျှအမေသားငါးမြောင်ရွာမှာရောင်းချပြီးရသမျှငွေကိုအဝယ်စားဝယ်ဝတ်ရန်သာစိတ်စောထက်တန်သူယောက်ျားကိုမကြာခဏနိုင်တတ်တဲ့ဇယိုင်းရှိသူလူပြိုကြီးစောတမကျုံတိုင်းရွာစတဲ့အသက်30နှစ်ကျော်ကျော်ရွာကာလာသားခေါင်းဆောင်ကျုံတိုင်းရွာမှာအပြူမှန်သမျှသူမချိန်ဘူးသူဆိုလို့မရှိပါဘူးရွာနီးချုံဆန့်တဲ့မြို့များပါမကြံမအတွက်ဆိုနေမအားညမအားလုံးလာထုတ်တတ်သူမိသားစုရေးထက်မအရေးကိုဦးစားပေးကြိုးပမ်းတက်ပေမဲ့လေယခုထက်တိုင်ခေါမစုံလူပြိုကြီးဖြစ်နေသူတကြီးပါစီကျုံတိုင်းရွာစတဲ့အသက်80နှစ်ကျော်တကြီးမျိုးယူရိုးသားဖြောင်းမတ်စွာအုပ်ချုပ်တော်လေလူပုစိတ်တူလူမျိုးအရေးကြုံရင်အသုံးပြုစရာနှလုံးပြုတ်တက်လက်ကင်ခွင်ရပြီးစိုးသွန်းသူများကိုထိတ်တုံးခတ်ပြီးမြိုင်းသားရဲစခန်းကိုပို့ရမှာနမဲကြီးသူတကြီးကျောင်းဆရာလေးကိုကြည်နိုင်ရန်ကုန်စားတီဘွဲရပြီးအလုံးလက်မဲ့ဖြစ်နေရမှာရီးစားဖြစ်သူဟာစီးပွားရေးသမားတဦးနဲ့လက်ထက်သွားလို့အသေးကွဲစိတ်လေးလွင့်ပြီးကျောင်းဆရာလို့ဝင်လျှောက်ရမှာကျုံတိုင်းရွာမှာတာဝန်ထမ်းဆောင်လာရသူတကြီးပါစီဥတ္တပီတို့နဲ့ပေါင်းမိပြီးကျုံတိုင်းရွာရဲ့အကျိုးကိုစွန့်စွန့်တမန်ဆောင်ရွက်လေးရှိသူကျုံတိုင်းရွာမှာပဲခေါင်းချမယ်လို့ရည်ရွယ်ထားတဲ့ခေတ်ပညာတက်ကျောင်းဆရာတဦးဖြစ်ပါရင်ဒီနေ့မှာတော့ကျွန်ုပ်မြန်ရဆန်တပ်ပီနဲ့တပည့်ကျော်ဘိုက်ကလေးတို့ဟာနေဆန်တူဝထုံးစံအတိုင်းအမေးပြဖို့အတွက်ရိုးမာတော်ကြီးအတွင်ကိုချင်းနေဝင်ရောက်ခဲ့ကြပြန်ပါတယ်မြန်ရဆန်တပ်ပီလာပြီဟဲ့တပည့်ကျော်ဘိုက်ကလေးလည်းပါတယ်နော်တဏီကုံတဏီကံရိုးမတော်တခင်ပြပြဆင်အောင်တားကောင်ရှာဖွေပေးမယ်လေဖို့တကောင်ကြောင်တမိမမရပဲရှိနေပါတယ်တားကောင်နဲ့ကျွန်ုပ်ကိုကြောက်လို့တော်များပြန်းကုန်ကြရော်လားဘိုက်ကလေးရာမောရတဲ့ကြားတဲ့အပြောကလည်းမတက်ပြန်ဘူးဟွန်းမောလဲမောဆာလင်းဆာလောင်ပြီမို့တဏီယာမှာခစ်တာအနားယူကြရတော့တယ်မိုးဆိုးလုံးများမလွှဲပါလားမစားသာတဏီကုံရှောင်းလိုက်ရတာလဲမူးချုပ်တော့မယ်ဘာကောင်မှလည်းမရဘိုက်ကလည်းစားလာပြီဟွန်းဘိုက်ကလေးစီမှာတွတ်တွတ်ရရွတ်နေတန်ကိုကြားလို့ဘာရီမြတ်တွတ်တွတ်ရွတ်နေရလဲဘိုက်ကလေးရဲ့တောပိုင်းတောင်ပိုင်းတွေကိုတိုက်တဲ့နေရလားတောမွေခင်ကလေးကဒါရီအားလုံးကိုငါလွှဲထားပြီးပါပြီကွာကျွန်တော်ကဘာရီပြောနေလို့ဆရာတွတ်ကဘာရီလုတ်ခဲ့ဒါလေးပြတောပိုင်းတောင်ပိုင်းတွေတိုက်တဲ့တာလေဟာဘိုက်စာနေပြီလို့ညီးနေတာပြခတ်ပါပြီတပည့်ကြီးပြောမှပဲကျွန်တော်လဲကို့ဘာသာကိုတတိပြုမိတော်တယ်မှန်နေကျွန်တော်လဲလွန်စွားမှစလောင်နေပြီစရင်ထိုးစင်ဘိုက်ကလေးကစက္ကနေထားရလိုက်တယ်တပည့်အကြောင်းကိုကျွန်တော်နှောကြည့်အောင်သိတယ်တပည့်ကြီးမျက်နှာစူးစောင့်နေကလေးကဒင်းကျင်းတဲ့ပုံမရဘူးပြန်မေဗျာဟင်ဘာဘလို့ပြန်မေဟုတ်လားဘိုက်ကလေးဘိုက်ကလေးလိုပင်ကျွန်ုပ်လည်းယနေ့ဖို့တော့ကနေပြန်ကျင်းလှပါပြီနားကျင်းလှပါပြီဒါပေမဲ့လည်းလက်ချီးပလာပြန်လို့မဖြစ်တာကိုသင်တို့လည်းသိပြီးဖြစ်ကြလိမ့်မယ်တော့ကတော့ပြီပြန်လို့ဘယ်ဖြစ်အောင်မှာလဲဘိုက်ကလေးရဲ့မင်းမအကြောင်းလဲမင်းအသိဆုံးပဲဟာတို့ဒီတိုင်းသာပြန်သွားရင်မင်းမမမြင်ရဲ့တိုက်ဆက်အောင်မှာအလူလေခံရမယ်ဆိုတာမင်းသိသားနဲ့ကွာစဉ်းစားလိုက်စမ်းပါသူ့မကြောင့်သူအသိဆုံးကျွန်ုပ်ကချော့ချော့မော့မော့ပြောလိုက်လို့ဘိုက်ကလေးခြေဦးတွေကကျွန်ုပ်ဘက်ကိုပြန်လှည့်လာတယ်အေးဒီလိုမှပေါ့ကွာဒါပေမဲ့တားကောင်မြင်မြင်ရအောင်တော့ရှာမဖြစ်မယ်ပြို့တိမ်မှန်တာပေါ့ကွာကဲဒါဆိုရင်လည်းအချိန်ရှိခိုင်လုံလာဆိုင်လိုက်ကြရအောင်သဘောတူညီမှုရရှိပြီဖြစ်တဲ့ကျွန်ုပ်တို့ဆရာတပည့်မအစွမ်းကုန်မျက်စိကိုဖွင့်ကလုံလာဆိုင်ရှာဖွေနေကြပါတော့တယ်လုံလာဆိုတာအချင်းနှီးတော့မဖြစ်စကားသူစကားမှန်လေစွာရှုလို့နေဝင်ရတယောညီကိုမတိတတိနေရင်းသွင်းချိန်ဝဲကုန်းမမို့ခင်တန်းလေးမှာမျက်စားနေတဲ့
တောင်စိတ်တကောင်ကိုကျွန်ုပ်တို့တွေ့လိုက်ကြရပါတော့တယ်။ကော်ဘီဟေ့ဟိုးရှေ့မှာတွေ့လား။တောင်စိတ်တကောင်မျက်စိလေးကြံခဲ့တာဖြစ်ရမယ်ကွာ။ပြမသာပြစ်စံဘာရီများတွေးနေရလဲ။တော်ကြထွက်ပြေးသွားဟုတ်မယ်။အေးပါကွာ။မင်းကောင်ကလက်ကမလွတ်ပါဘူးကွာ။တပည့်ကြီးကမရှောင်ရင်လွတ်တယ်။ရှောင်ပါစေဗျာ။ရှောင်ပါစေ။ကျွန်ုပ်ရဲ့တနတ်မှာကောရိုင်းရှန်အားပောက်ကွဲတန်တဲ့အတူဘိုက်ကလေးရဲ့ဝမ်းတအားရအောင်ဟင်းလိုက်တန်ကတပြိုင်နက်တည်းထွက်ပေါ်လာပါတော့တယ်။ဟာ။ကွတ်တီပဲဆရာတို့ရဲ့ကွတ်တီပဲကြစိတ်ကရှောင်များရှောင်လိုက်လေသလားကျွန်ုပ်တနက်ပြောင်းကကောက်နေတယ်ထင်တယ်ချိန်ပြည့်ရင်မထိတက်ဘူးရှောင်မိတဲ့တလိဆန်ကမတက်တာဘူးဘိုက်ကလေးကတောင်စိတ်ကိုဖနောက်ကျောဖြတ်လိုက်ပါတော့တယ်စတော့တေချာကြည့်ပါအောင်ဗျဒါတောင်စိတ်ဟုတ်ရဲ့လားဟုတ်ပါရဲ့ကွာနေဝင်ဖြိုးပြမှုမင်းအမြင်မကြည်လင်တာဖြစ်မှာပါတောင်စိတ်ကိုဝလုံးတစ်ချောင်းဖြဲရှို့ထမ်းပြီးပြန်ခဲ့ကြပါတယ်အိမ်ပြန်မျက်နှာပန်းလှခဲ့ပြီးမှခြေလန်းထုတ်သွက်လာပါတော့တယ်ကျွန်တော်တို့တန်တရားရှိနေဆရာတို့ရေဟင်ဘာတန်တရားလဲဖြစ်เสียမလို့ပါဘူးကွာဒါလို့ဆိုရင်မင်းမကြီးနဲ့မှာပါဒါ ਉਹ ပြောတာမဟုတ်ဘူးဗျဒီကောင်တော်စိတ်မဟုတ်ရလားလို့တန်တရားဖြစ်နေတာအိုးဟုတ်ဟုတ်မဟုတ်ကွာဒီနေ့မင်းမကြီးနဲ့ပြီးတော့တွတ်တွတ်သာလှမ်းပြီးတော့ရင်လေးတယ်ကျွန်တော်ခြေလန်းတွေကတက်ကြွနေပါတယ်မသိမြင်အတွက်အမဲတောင်စိတ်တကောင်ပါလာတယ်မဟုတ်ပါလားအလိုကျွန်တော်ရဲ့အိမ်ချန်စီယိုနားမှာလူတယောက်ဘသူလဲမှောင်ရင်ပြိုးချိန်ကြီးကြမှာမသိမြင်မိလိုက်တန်ကိုကြားလိုက်ရတယ်ဘသူလဲအိမ်ရှိကကျွန်တော်ပါမမမြင်ရေ။အော်လူပြိုကြီးစောတယ်မှာအတန်ပေးပဲ။ကျွန်တော်ဟင်းချရရယ်။ခက်ကလာကလွေတာမဟုတ်။လင်းကြီးငုတ်တုံးနဲ့ကြောင်တောင်နှိုက်ချင်တဲ့လူရန်ကားများကရှိတယ်မဟုတ်ပါလား။ဟွန်း၊သူမိမပုံစိုးပန်းစိုးချင်တဲ့ဒီကလည်းအဖြစ်မခံပါဘူး။သူအားပဲနာနေရသေးတယ်။ဘာကိစ္စလဲဟေ။အစည်းအဝေးလေတကြီးကဖိတ်ခိုင်းတာဆရာတော်မလာသေးလို့တဲ့။အေးမလာဆိုအခုချိန်ဒီအိမ်မရောက်သေးဘူးလေ။ဘယ်သွားအလီလိုက်နေမှမသိတာ။ဘာအစည်းအဝေးလဲ။မူလာတန်းကြောင့်မိပါစရာအင်းကိစ္စလေအေးလိုင်းလွတ်လိုက်မယ်အိမ်မရောက်ခင်ခလန်းလန်းကလေးကမသိမြင်အတန်ကိုကြားရတယ်ခက်တွက်တွက်ဟိမင်းမအတန်ကြားလားကြားပါဗျာဒါကြောင့်လားမသိဘူးချီရီကအလိုလိုတွက်လာတာဗျကျွန်တော်တို့အိမ်ဝိုင်းထဲကိုဝင်ခဲ့ကြတယ်မသိမြင်ကဆူဆူအောင့်အောင့်ပုံစံဖြစ်ထိုင်နေတယ်ဒီမှာတားကောင်ပါလာတဲ့ဟိစားလိုက်တာကလည်းလွန်မာရောကွာစားလိုက်ရေးတော့ပြီးတကြီးအိမ်ကိုသာဆက်သွားပြီးတော့ကတ်တွက်ပြီးဟိတကြီးအိမ်ဘာကိစ္စလဲတကြီးအိမ်မှာအစည်းအဝေးရှိလို့တဲ့ကနကပဲစောတက်မောင်တော့ကိုလာခေါ်သေးတယ်။မနက်ကတော်တို့သွားပြီးမှတကြီးလာဖိတ်သွားတာ။ဘာစည်းဝေးလဲမမမြင်။ဘာလဲဟိုမူလာတန်းចောင်းစရာကိစ္စဆိုလားဘာဆိုလား။ဟုတ်ပြီဟုတ်ပြီ။ဒါဆိုရင်သွားမှဖြစ်မယ်။ចောင်းမှာဆရာလိုနေတယ်လို့ဆရာလေးပြောဖို့လေအရေးကြီးတယ်သွားမှ။ပြောပြောဆိုဆိုလှည့်ထွက်သွားတဲ့ဘိုက်ကလေးရဲ့ခြေလန်းတို့မှစီကနေထွက်လာတဲ့မသိမြင်တန်ကြောင့်တုံကနေရက်သွားတယ်။ဟဲ့ဒါကဘယ်ဦးလဲဘိုက်ကလေးရဲ့။ဗျာမမမြင်။ဘယ်ဦးလဲလို့မင်းနေတယ်လေ။တကြီးအိမ်ကအစည်းဝေးသွားမလို့လေ။ဒါနဲ့လောက်မှောက်ဘူးငါနဲ့ကူပြီးတော့တားကောင်ဖြတ်စမ်းတာပဲဘိုက်ကလေးမှာရှုံတွတ်တွတ်မျက်နှာပြေကွပြက်ပေါ်မှာပြန်လာထိုင်နေပါတယ်ကျွန်တော်လည်းမသိမြင်ရှိမှအမြန်ဆုံးခွာရင်ပြင်ဆင်ရပါတော့တယ်တားကောင်ဖြတ်ဖို့ဘိုက်ကလေးနဲ့ခဏထားပြီးထမင်းကူတော့ကွာကိုကိုတို့ရေချိုးထမင်းစားပြီးရင်စီးဝဲသွားလိုက်အောင်မယ်အခုမှအသေးတန်ဖြစ်မနေစမ်းနဲ့ကတော့ပြီးတောလိုက်တာကြောင်းပြပြီးတော့ရှောက်သွားနေပြီးတော့ဟိုမှာလူဆုံနေပြီးတဲ့စောတမောင်ပြောသွားတယ်ဟေးဟုတ်လားဒါဆိုရင်လည်းရေမချိုးတော့ပါဘူးကွယ်ထမင်းပဲဘာထမင်းဟောဘာဟိမကိုမချက်ရသေးဘူးတော့စောင့်နေရလေတော့ပြန်လာကိုစောင့်နေရတာတော့ဘလို့ပဲပြောပြောမြောက်ကကျွန်ုပ်ဘက်ကိုပဲလှည့်နေအောင်ပါပဲသွားမှကျွန်ုပ်လည်းစကားလက်စားဖြတ်ကမသိမြင်ရှိမှအမြန်ဆုံးကြောခိုင်းထွက်လိုက်ပါတော့တယ်နားအေးရန်သာအဓိကမဟုတ်ပါလားဒါကသွားတာလားဤသွားပြီလေအလိုတနက်ကြီးနေရာတကျတိတ်မသွားတော့ဘူးလားအေးမိလူဟာမိလူပြေးပြေးကျွန်ုပ်လည်းတနက်ကိုလှန့်ယူကအိမ်ပေါ်ပြေးတက်ခဲ့တယ်ဝေးလေကောင်းလေမသိမြင်ပါလားတနက်နေ့ကြီးကပတ်ကိုနေရာတကျထားပြီးအိမ်ပေါ်မှာခက်တွက်တွက်နဲ့ပြန်စင်းစင်းတွက်ကတွက်ပြီးနောက်ဖေးကဓာသားလေးရဲ့ဓမကြီးရဲ့ဦးကြီးကြီးတလုံးရဲ့တီတီလေးတလုံးရဲ့ပြီးတော့တောင်းဆုပ်ကြီးပါယူခဲ့စမ်းမှာကြားလာကတွက်ပြီးဟေးအေးအေးကြားပါလေကွာကျွန်တော်လည်းမသိမြင်ပြောသည်မပစ္စည်းများကိုတဲချပေးပြီးနောက်သူ့နားမှာကမန်ကတန်လက်ထပ်ခဲ့ရပါတယ်မိမများခတ်ပါပြီနဲ့နမို့ဆိုရင်အစည်းအဝေးရှောင်းမှာမဟုတ်တော့ဘူးခိုင်းနေတာအလိုတော်ဟဲ့ဘိုက်ကလေးဗျာမမမြင်ဒါဘာကောင်းနဲ့လဲဆရာတို့ကပြောတယ်စိတ်လို့ပြောတာပဲ။ဘာ?ဒါတောင်စိတ်ဟုတ်လားဘိုက်ကလေးပြောစမ်း။တီဦးလေးဆရာတို့ပြောတာပဲတောင်စိတ်တဲ့။မဖြစ်နိုင်ဘူးမဖြစ်နိုင်ဘူး။ညီတို့ဆရာတပည့်ဟာလေလှုပ်လိုက်ရင်အရာရာနဲ့အကြောင်းကြောင်းကြီးပဲ။တွာခုလိုက်ကောစမ်း။ဟာမမမြင်ရလဲ။ဆရာတို့ကခုနောက်ဆိုတကြီးအိမ်ကိုရောက်နေတော့မယ်။ဟွန်းဒင်းတော်တော့ပြန်လာပါစေအောင်။ဟဲ့ဘာငေးနေရလဲ။ဟိုချနာကိုဖိထားလေ။ဆရာတို့တော့အစည်းအဝေးကပြန်လာရင်လေကံမကောင်းပါလားဖြစ်ရအောင်တော့မှာပါလားနော်။ကျွန်ုပ်တကြီးအိမ်မှာလှမ်းဝင်လိုက်တဲ့ဆိုရင်အားလုံးကြီးတွေကကျွန်ုပ်စီကိုစုပြုံရောက်လာတယ်။ခေါင်းရင်းပြားမှာဇပွဲနဲ့အကြနာထိုင်နေတဲ့တကြီးပါစီရဲ့နဘေးနေရာလွက်က
Jenuh adab yang pihabari, lapio utabi. Alang aku miyaku sah ni jara, asiwe sah jani aja. Oh, jenuh le tangsi tegau nak ku lain ni ane nak jatuhara. Era, ini biaya yang je mien pihorane, cacing sudulwe tulang ke rawe taji ye. Kekai lusang mibo asiwe sah ya. Taji pihor sekarang, jenuh le taji nabi wentai laye, asiwe ku sah kuin pihlai baru de. Shabawi shabawi, asiwe sah lu shabawi. Jangan jama, taji pasi asih wasi dulu. Taitong eh janglu, taji ni kau ni no. Siapa yang pernah terima lo? Jangan dah asih wasi zonu suwali. Kukon kupo maturo pini mala. Nama dia siapa yang pernah? Di kini ni asiwe ku benci lo. Turu alon jangan malati lo sauni cara kabi. Jangan asih wasi tadi piani bimau bala no, mesui. Keke asiwe ku tongsan dah saja bali. Jangan jama jangan ye siapa aja yang muka. Dalam si ni dia tiada lo jangan kau yubari. Bari piao ni ale. Tukai si ale ku jinai. Kopi sahur si Jimnya pulih awal lari. Si Ali, saya sahaja nak sengpaya no. Papa ada tuji, saya tuh mampai jangkai saka. Si yang kama solo penyuraba. Ibu, terjang jodoh le mahu sah ni cara bo. Tuji ya sekarang jangan jenol le tuji gua dah le tuh bimimi le. Perlu le tuji, jenol mahu di lo siwe, masa dia mahu la. Ah, bega hou ya malai pia. Si Ali kah jangkai yang bungui saya no baru jenih gelu tua yura sah ni cara pia. Nama so sahaja cari bo. Jenol le tuh mian malu nyengku tua ya baru le. เสียลีกาสาวตัวกูกางงาทายไปรอจ้อยเอาหน้าจ่ายจงนั้นอยู่ไอ้ยามียาผ่านยาเนี่ยกาลาตากาวมีแต่จะไปวิมยาวอุซาสีเวสีเจมยาโกเต็มยาบามีเสียลีเย่ตัวโตโตโตเนี่ยลุยนลบยาโอเคตาจีเอ้ตัวชงพี่อ่ะเนี่ยกูสีเวกันรอจันโอรุจงนั้นจีว่ามูลาเรนเจ้ามาลุ่นเนี่ยเสียยาชีเวพี่บารีแต่บ้าปฏิพี่กันรอตาจีอุบาสิกาดาวอยู่บีอาการน้ำมือพี่จันโอกาดาวอยู่บารีงาคาแต่บ้าปฏิเร่ ลิซ่าอับปาโตตบ้าปฏิจิขมยาเสียลีมาเปรย์ตะกุจีบีพี่นี่ยามาทูแตนจ้าอย่าลูตาจีบ้าสีแตนเลจีบารีตาจีกันทั้งงมาอันยิ่งตาไทยนี่ปีเสียลีกุลันจีนี่เลยไปเลยไปเลยเอ๋เอลูจันโอรุจังมาจังเสียสุลูตุงเอจันเลจันโอปัจจามาจันเลจันโอทุเรียจันเลจันโอทุเรียเนสตูตาจันเลจันโอพี่นี่รอกาเอ๋รอลิซ่าอัดเดตบ้าปฏิจิขมยาพี่เลยกว่า ขอบยามีปีรบ้ามาเลงเอาปีรำเขาเสียลีกูจีนายกาทูแตนจ้าอยากเปลี่ยนลูกชิมเส้นไหนไปแต่จีบ้าเสียวดามีสังทูจีไลเต้ทูบยามีฮะแต่จีก้าตบ้าปฏิจีขมยาลูตู้กูขอชิลูทูไลปีพิเศษยาตู้ดาวเวนตู้จีนีบีพิเศษเพียตีดีจีเวนไทยเนี่ยเสียลีอะไรขอบีบ้ามาเลงมีรำเอาปูทูบียากูจีนายเปลี่ยนสการีมาตบ้าปฏิจีขมยาปารายแต่จีก้าทูทูนี่เจียเสียลีกูจีนายมาสการ์เฉยไม่ยาเราไป สัตว์เงี้ยเงี้ยพี่นี่ชาวไร่ทบ้าปฏิจีขมยาพี่เลยกว่าพี่เลยกว่าทุกข่าวเว้ยทบ้าปฏิเต็มมีอะมาบีทบ้าปฏิจีขมยาเฮ้พี่เลยกว่าจ้าเราเสียมเชียวอ่าไล่ไล่มาทุ่งเนี่ยบีที่มาพี่ว่าเราเสียมเพี้ยเจเสียลีกาเจ้ากูพาลูกข้อข้อนี่อะไรทบ้าปฏิขันทาราสูเจ้ากูมาบุบีอ่ะเฮ้สาวๆก็มองยิ้มแค่ไหนบีพามองละอู้ลูกชนะเลยอ่าแต่จีกูทบ้าปฏิขันนารู้บาร์เลยบีทบ้าปฏิจีขมยาสุรากะแต่งเตยพี่ว่าข้อราม
เอ๊ะเอ็ดลูล่ะเอ็ดลูเอ็ดลูอีตาพี่เลยไปอยู่ไทม์ทูโร่ชาวดาริกาตัววาวาตาฮานเนี่ยป่วยจ้าตัววารีฉันเอาดูจอยสีวิป่วยกับยี่สิบเก้าหน้าบ้าบีฉันก็สีวิสีเซนนั่นแต่ยาตบ้าปฏิมาอามาสกับพี่จ้าเปียนพี่ป่ารีแล้วก็ตั้งยาสมาตจีกาวันนี้จ้าเตเตดีโตไต่ปอเมโกสั่นสั่นเย่เย่พี่อังพี่เปียนไลบีอากูโลจังเสียยาเสียสีวิมาบาลีสุโรเอบาลีสุโรสกับพี่กุญยาเรตัวจีสุดเต็มมาเร อากูบาลีสุโรเอปัญญาอิสุระเตยยี่จีบาลีตุลังลีดันเอาไปจัดทำยาอากูรู้ปัญญาอิโกอาเป็นยังไงมาจงนั่งอย่างมิวสิกเตอร์จะเอฮูฮัวบาลีสุโรเอสยายชาวจัวกัวเพื่อเพื่อวิชายาไหมบาลีสุโรเอบาลูเลสุโรปัญญาอิกาอี้จีเดมอละดีรู้กับบาลีสุโรเอสยายชาวผัวมันเลยกุมหัวละบาลีสุโรเอปัญญาอิกาอี้จีเดลีแต่จีกาสการิทันเนบิมุโล จะเอาเลตรีไปเรียนเนี่ยแต่จีข้าก็ลังจุลายาบาลีสุโรเอบาลีอุดอบีลูกมันตียังอัตลาตัวเบียเชบีกามาพี่อามีหลานแต่จีก็จะเอาเลยพี่อามีพี่ชายลายาบาลอะไรฮะแต่จีอะไรลูกมันตียังตัวกามาสการิทันเนบีนี่กองโชว์ตัวลูกพี่นี่อาพี่ตีเหรอทัวร์กามาแต่จีเลชักกูชักกันฮันจีกูเทงกันตุสกังกูนี่กองโชว์ตัวมือบาลีบาลีสุโรเสียงชาวอุยจีบาลีที่มาเป้บาลีสุโรเอ้นี่กองก็เอ้เฮาเบานี่กองโชว์บาลี
တော်တရားပေါ်ပါလဲဆိုနီကုံချုပ်သွားလို့လူပြိုကြီးစောတဲ့မောင်စကားကြောင့်အားလုံးမှာပတ်တုံးမရောင်ပွေးကြတော့တယ်တကြီးကရှယံရံကလူပြိုကြီးစောတဲ့မောင်ကိုဖိဟောက်တော့တယ်ဟဲ့ကောင်ဒါနောက်เสียလားထိတ်တုံးစာမိကျန်လို့လားဆရာလေးကိုချင်နိုင်ကချင်းနီကိုထိမ့်သိမ့်နေနေနဲ့ကတ်တတ်ထားရကကဲကဲအခုအစည်းအဝေးစီစဉ်နံပါတ်2ရကြွားရောက်လာတဲ့လူကြီးမင်းများကဆရာရရှိရေကိုဝိုင်းဝန်းအကြံပေးဖို့ပဲဖြစ်ပါ
Potan jang pian tang doro, dudia jaladuga anu lamo. Siali down you tabi me, the jine jemmy yaparika, usang being, pukang mali me. Hoho mohoho, a siwi suraka, tap yoma lutin jira. Now the yoga lubu di sotama. Geno de boaro, bedu shashawa kamya. Tabi melu, sayata, sayamaso, imposing me temari kamya. Lubu di gua. Hegang soji, sanari mute tabangua. Dear siwe go dilu dan lutabaka, luin yadoma moment, geno ye sami labi mo, geno tayan layari. Mabiobu lu niraba. Along pioyle, bidwa mawe, tembi santi nida. Tabi me mepiedo. Tajang geno tabio yaraba. Tita wingu shubu. Taji ye si ali, geno ye don yam mutebi. Pinyai mu yoma dotin piara, gongzong pime temari. Gone gone, dijan gone. Siado, siamawe pipsino. He dejas and ta siwe. Taji basi at dawaji jow the other about yosu damia de dore. Ke, si aliga yo peluda bo yale. Udo be beer jaha, then yoso mawe gone. How day, jolin la kenny. Tiro a siwe go nigong to yayi. Udo be pure dying. Geno do say a yashi go mian sang yajami sure jang. Pure jay in a way. Dimari a siwe pi song jang. Jinya a bari. Nemon de rome, pinya mu jongo me yaw debu. Lash all yalon lo, the jibasi or goji nine bar high ni chibi. Chenoka li jen shibita mo so pimo, paluma makanza yao. Tabi me juma dore ma shang yaram holo, nipu buma tripe ya jang chibi. Niga bubabia. Mayo de la siali, shoto ma was yato ya. Shaoma, shaoma. Choto by lesa, pound lekwa, chile nyami utopia. Tajamu cheno pura po, kasi balo. Taro madung nebu. Kamuraga pusure choka kamu tete. Sing yasara parapo. Salomagasa, young lomaga, young labimo. Tenodu don't da one pay ye. And now you yan lape is signed a single winkere. Do uliri lari he. La uliro diula, o churi tani nevala, bang up polino. Signed ring or tenodu will I done it. Gang lidiaga punga poiswa si jure. To the liboma lesso macoyon de maybe. Do uliri go bang up when be by it. Tunga li a punga boma. Mehong sui hong mia go see to the lupine ya. The jiba si amire. Siali, tickling a siali de bella. Ho bao ya. Ingani limiti bao, tazo. The jiba si ga tutu sasa pipo so sone. Geno go lanjire. The jiga the bo bao dawe tene. A bejang su do, geno lu nanga de la pepe dong, jo jari. Nanya sa tupi ne duela ni maro. Nia de gadi lu po yu punga do. Masha shi lay me so be pipari. Ah. Nanya sa tupi sore a goji tene, java. Yaruka, like Lesa, Juzu Bari. Tutunga go genogamati dolly, Tutunga caro, genogo tinilu, one bandata, like Lepungasa, Juzu Bari, Johine Breta Lobe, go jolly tideho, Satoli tieno. Tikesa go talon to minibane the GA, the Girune cupala rabatules ratri tajili, Utubili, and a papietale. Era pura bo the GA, era pura. Tupiga, Lurango Matibi met Luranga Tupio tini charao, Araja, Araja. Tikesa, a sa popi mira, wanga ma, nga ma. Geno saka, masomi, tutungi li, not called tayo labi. Pamia don't sound jam likamia. Paya the letungi. The pay ye coffee, ubari nujau, bamo jau jo, nandia tobeto, bamo nuze. Yavi yavi. The pay don't quare, bamo jau jo, nandia tobeto, ijagui to pui chagua. Don't dee shame he, dodaji pilili. Tungi li, o dan jau, geno net the ji basiro chagani lechi mire. Blue utobi. Tidungeli de yama labia. Chutumia, do daji pilere. Taji do bound to other, generally jammy to the ramo, to the nego lanko lamire. He he tungi, labao. Sato balopulule. Sialitani zama penny, tigoni luba wanono. Geno quadan jang lunga de utao lari, so soga tungi mobabu. Palo genule goji. He, lepeye donga, bamo jaujo, nambia tobeto, itagui masangua. Jame jame, don't dishe. Tali baro siadoye. You lepeye signs ra diluwe onita. Oh, only you, Obo. Geno do balu do daji pilelo, oyana libia. Tokawe, hopa. Nibong seato, geno shimbe me. Majami to tungeli lepe, donguane, matare mumia gula chabi. Hey, tungi, me balu ba wale guahi, kamya. Ba kamyale.
ငါတို့ကိုတော်သားကြီးပြစ်လဲလေးပါလိနဲ့မင်းပါကောင်းလဲဟာဒါဥရုကိုပြောတာမဟုတ်ပါဘူးခင်ဗျာကျွန်တော်လက်ဖက်ရည်ပြောတာပါဟဲ့ကောင်မင်းကမဝေးလဲကြောင်မလုံမနေနဲ့ညံရစာတွတ်ပြီဆိုတာကျွန်တော်ပဲကွာဟေ့ငါကလည်းကြောင်နိုင်ရတဲ့ကြီးပါစီကွာမှတ်ထားလိုက်အောင်ဒီလိုပါခင်ဗျာလက်ဖက်ရည်ချိုချိုရဲရဲကိုကျွန်တော်တို့ကတော်သားကြီးပြစ်လဲလို့ခေါ်ပါရယ်ဥရုချိုးကြိုက်မယ်ထင်လို့မှားတာ
zon ta tar le pa ye kwa ma zon ngon thok ga a paw yan a shi chi ko khat taw lai ba ro de he chu ye so ma chu ba la min no ha ga yin nwe taw yan de lo be ta ji ba si sa ga chaung chano le pa ye kwa ko myaw chi mi ya yin chi san da tat tat lu ba wa ra be hi he min no sai ga blu le kwa she lu le pyo ti de phyo le ma pe bu ko ba da ko phyo taw ya ma la kwa shu tu tu pyo ba sia to ye myu ga she so ra di lo be le kae kae ni le ya ma bi kwa hoke ကိုတင်နိုင်ဝင်ပြောလိုက်တော့လေကျွန်တော်စိတ်ထဲမှာတော့ကတိကောက်ဖြစ်ရစေထိုစဉ်ဒုတိယလူငယ်ကလက်ဖက်ရည်သုံးခွက်လာချပေးပြန်တယ်။အော်မင်းတို့ဆိုင်ကအဝတာကိုကြိုက်ပြီးကဲကြိတ်ကြဆိုတကြီးရေအစင်းသက်မဲပြို့တယောက်ကိုလက်ဖက်ရည်နှစ်ခွန်းစီနဲ့ဇပွဲပေါ်မှာမုတ်အားလုံးပြောင်းသွားတော့မှကျွန်တော်တို့ဝမ်းပိုင်များမှစာလောင်မှုအနည်းငယ်တက်တာသွားပါတယ်။အခုမှပဲနည်းနည်းနေတာတော့တယ်ကဲတကြီးရေပတ်စံရှင်းလိုက်ပါအောင်ကျုပ်သိပါရဲ့ဗျ။ဟေ့သူငယ်ငွေရှင်းမဟဲ့လက်ဖက်ရည်6ခွက်120ပေါင်မုတ်ကျောက်ကျော်က180နံပြားထောပတ်တော့က82အီတာကွေးက42 414ချက်ကြပါရယ်ဟင်စားရတာတာနံမစွတ်တယ်ပေးလိုက်ရတာကတော့ဤသွားတာပဲဟဲ့တကြီးကလက်ဖက်ရည်ဆိုင်မှာထွက်လာကလေးကထိုစကားကူတာတပွားပွားပြောနေတော့လို့တကြီးကလည်းပြားဒါမိပါဆရာတင်ရမုံငွေအတုံးစရင်နဲ့ထက်ရမယ်ဟာပဲတရားလွန်လွန်းလို့ပါဗျာမကြမီကျွန်တော်တို့လည်းပညာရေးမှုရုံးကိုရောက်လာကြပါရယ်ကိုကျင်နိုင်ဦးဆောင်ပြီးကျွန်တော်တို့ရုံးခန်းချဲကိုဝင်သွားကြပါရယ်ပညာရေးမှုလို့ထင်ရတဲ့ပုံကကစာရွက်ပုံအလေမှာခေါင်းမဖော်စတဲ့အလုံးရှုံနေတယ်။ဆရာ။အော်ခဏကွာ။သူပုံကကတချက်မော့ကြည့်ပြီးသူ့လုံးနဲ့သူရှုံနေပြန်တယ်။ခဏကြာတော့မှစာရွက်များကိုပြန်ထက်ကကျွန်တော်တို့ရှိရာတချက်ဝေ့ကြည့်လိုက်ပြီးဆိုဘာကိစ္စလဲဆရာတို့။ကျွန်တော်ကကြုံနိုင်ရွာကကျောင်းဆရာဦးချင်နိုင်ပါဆရာ။အော်အင်းအင်း။မောင်ရင်မျိုးပေါ်ပြောင်းမို့လား။နေရာမရှိသေးဘူးကွာ။တော့မှကောင်းပါရဲ့ကွာ။ဈေးလည်းတက်တာတက်တာ။ဟိုဟိုဒီလိုပါခမညာ။ကိုတိပါရဲကွာအပြောင်းရွှေ့ဆိုရင်စရေးကြီးနဲ့တိုင်မြင်လိုက်လေသူပြောသလိုလုပ်လိုက်ပေါ့အဆင်ပြေသွားမှာပါသူပါကိုဆိုလိုတာကိုကျွန်တော်မသိဘူးဒါပေမဲ့ဆရာလေးစကားကိုတစ်ချက်မှနားမထောင်ပဲငါစကားနွားရချီပြောနေတာမို့ကျွန်တော်ဝင်ပါမိရော်တယ်ခင်ဗျားပြောနေတာတွေတခုမှမဟုတ်ဘူးဗျသူကကျွန်တော်တို့ကြုံတိုင်းရွာကတကြီးကျွန်တော်ကရက်မိရက်ဖကျွန်တော်တို့ရွာမှာဆရာလူလို့လာတောင်းတာပါဩဒါလားစောစောကပြောရော့ပေါ်ဆရာရင်ညဉ့်ညာရေးမှုဆိုသူကပြောဆိုဆိုရှုပ်ထွေးများပြားလှတော့စားရွက်စားရမ်းများကိုဟိုမဒီမှာဟိုရွှေ့ဒီပြောင်းလှန်လို့နေပြန်ပါတော့တယ်။အတန်ကြာမှစားရွက်တရက်ကိုဆွဲထုတ်လိုက်ပြီးခင်များတို့ကန်ကောင်းနေပြို့ဆရာစင်သင့်ရှိလို့လားဗျာအစင်သင့်မယ်ဆိုတော့ဒါပေမဲ့လူမဟုတ်သေးဘူးစားဟမ်စားနေရောက်နေတဲ့ရန်ကုန်ကဆရာမတယောက်လာရင်ခင်များတို့ရွာကိုပေးနိုင်မယ်။ဟိုမလာဖြစ်တော့ရင်ရောဆရာလာမှာပါဒါပေမဲ့စောင့်ရမယ်ကျွန်တော်လူကြုံနဲ့စားရေးပေးပြီးတော့မှာပေးပါမယ်ဘလောက်စောင့်ရမှာလဲဆရာဒါတော့အတက်မပြောနိုင်ဘူးတပတ်စရင်လောက်တော့စောင့်ရမယ်ထင်တယ်။ဘလို့ပဲဖြစ်ဖြစ်ဆရာရမှာမို့စောင့်ရပေးမယ်။ဒါပေမဲ့ကျွန်ုပ်နဲ့ပါစီမှာအလုပ်များသူများမို့မစောင့်နိုင်ဘူး။ဆရာလေးကိုကြည့်နိုင်ကိုသာစောင့်ခေါ်ခဲ့ရန်တာဝန်ပေးရတော့တယ်။ဆရာလေးသာတာဝန်ပြီးတော့စောင့်ခေါ်ခဲ့ပါဗျာ။စိတ်ချသာပြန်ကြပါကျွန်တော်တာဝန်ယူပါရစေ။ကဲဥတ္တပီဆရာမလေးရွာရောက်လာရင်နေဖို့စားဖို့ကျွန်တော်ကကြိုပြီးစီစဉ်နှစ်ကြတာပေါ့ဗျာမဟုတ်ဘူးလား။ဟုတ်ပါ။ပြင်ဆိုင်မှုရုံးမှာပြန်ရောက်ပြီးတော့တကြီးပါစီနဲ့လမ်းခွဲပြီးနောက်ကျွန်ုပ်လည်းအိမ်ကိုပြန်ခဲ့ရောင်းအင်းနဲ့မလန်းမကန်အရောက်မှာတော့မိမကြီးတယောက်ရဲ့အတန်ကိုစီကနေကြလိုက်ရှာပါတယ်။ဘင်းနဲ့တော့ပြောတော့သူ့ကိုယ်သူမြန်ရစားတဲ့တတော်လုံးကျုပ်စိတ်ကိုမှပြက်စရာရှာလို့လား။ကားကောင်မရှိတော့ဘူးလေလာရင်ဘသူတွေဘာဖြစ်နေကြပါလဲ။ဒီမှာဟဲ့ညီမသာစိတ်ပြောက်တာငါယောက်ျားနဲ့ပါဆိုင်လို့လေ။ငါယောက်ျားကမြန်ရစားဟဲ့ဒီရုံးမမှာသူ့လောက်တော်တဲ့မုံစုံမရှိဘူးဟဲ့။ဟာဒါသိမြင်အတန်ပါလား။ဒါဆိုရင်ဘာလို့ကျုပ်စိတ်ကိုပြစ်သွားရလဲ။မြန်ရစားကတော်ကြီးရဲ့ညီစိတ်မဟုတ်ဘူးတောင်စိတ်ဟဲ့တောင်စိတ်မသိမြင်တဲ့ရန်ဖြစ်နေမှန်းသိလို့ကျွန်ုပ်လည်းအိမ်ဝိုင်းတွင်းကိုအပြေးလွှားပင်ဝင်ရောက်သွားမိတယ်။မသိမြင်တဲ့မျက်နှာစိမ့်မိမတယောက်ရန်ပွဲဆောင်ရင်တာဆူနေချေပြီ။ဟေးဘလို့ဖြစ်နေရလဲ။မသိမြင်ခီးဝေးကပြန်လာလို့မှအမောမပြေကုကွတ်တော့။ဩညင်ရစာတွတ်ပြီဆိုတာဟုတ်ပါရဲ့ဗျာ။ကျွန်ုပ်ကညင်ရစာတွတ်ပြီပါပဲ။ဒီရိုးမတကြောမှာအပြောမဟုတ်လက်တွေ့တရုပ်ပြနေတဲ့ညင်ရစာတွတ်ပြီဆိုတာပါပဲ။ဘာကိစ္စလဲတိချာမမေးဘူးစွတ်တင်နေပြန်ပြီ။ကဲဘာကိစ္စကြောင့်များကျွန်တော်အိမ်ရှိမှာအော်နေရလဲ။အော်ရတယ်ဟေအော်ရတယ်။
ဟိုတနေ့ကတော်လို့ဖြစ်သွားတာကြောက်မွေးထားတဲ့စိတ်တော်ရဲ့စိတ်အာဒါတော့လုံးဝမဖြစ်နိုင်ဘူးတော့အဲ့ဘသူဘူးမဟေ့ဘူးမရှိုးမတောင်းချေကဘူးမဟုတ်ပါပြီတော်ဘူးမဒါလုံးဝမဖြစ်နိုင်ဘူးကျွန်တော်ပြက်ခဲ့တာတောင်းစိတ်တာဖြစ်တယ်မသိမြင်တဲ့ဘေးမှာရှက်နေတဲ့ဘိုက်ကလေးမှဖြစ်ရက်ကိုဝင်ပြောမှစိုးရကြောင့်ကျွန်တော်မျက်စိတစ်ဖက်ကိုမိတ်ပြလိုက်ပါတယ်ဟုတ်တယ်ဗျတော
ောက်ပေးကျဲနဲ့မှဖြစ်ထားတဲ့စိတ်ကောင်းကြီးနဲ့တူလိုက်တာဗျာ။အာဟိကကေဘနဲ့ရှိစာညီရစာကြီးသွားကြည့်မယ်။ဟုတ်နေရင်တကြီးကိုတိုင်ပြီးအမှုလုပ်မယ်။တပည့်မကောင်းစရာကောင်းပါလား။ရှင်နေအားကိုးကမှထောင်လုံးလုံးကြမယ်ကိန်းပါလား။သူပြဿနာသာတကြီးစီရောက်သွားရင်ဖြင့်တသက်လုံးထိမ့်သိမ့်ခဲ့ရတဲ့ညီရစာကုံပုတ်ကိုထိခိုက်ရှာပြီးတော့မယ်။တပည့်မွေးရကြမနဲ့ပါလားနော်။ကဲပါဗျာ။တကြီးစီလည်းသွားမနေပါနဲ့တော့ပြော။ကျွန်တော်ဘယ်လောက်ရောရမလဲဆိုတာ။ဒါဆိုရင်3000ရော။ဟင်?ရှင်းစိတ်ကတန်လာ2000ပေါ့။ဘယ်လောက်တန်တန်3000မရရင်တကြီးတိုင်ပဲ။နေနေပါဦးဗျာ။သူစိတ်ကလွန်ရောကျွန်ရောတန်လာမှ2000ကျက်မြတာအခုတော့3000ရောရမယ်တဲ့။နေနေပါဦးဒေါ်ဘူးမရဲ့ရောပါမယ်ရောပါမယ်။ဒေါ်ဘူးမပေါ်ကြနေတယ်မသိနေရင်ဒေါ်သားတွေကျွန်တော်ပေါ်စုပြုံကြလာချေပြီ။တော့ကတော့ပြီ။ဟင်?ရှင်ဟာလေးစားစရာမရှိရောစရာရှိအတော်လုပ်တယ်သူပါလား။ဘိုက်ကလေးငါခေါင်းအောက်ကငွေ3000ယူပြီးရောပေးလိုက်။ဟုတ်ကဲ့မမမြင်အယောရတာမို့ဒေါ်ဘူးမှလည်းပြန်သွားချေပြီကျွန်တော်ရင်ထဲမှလည်းအလုံးကြီးကျသွားချေပြီဒါပေမဲ့တလုံးကကြံသေးတယ်၎င်းမှာတွက်ကတော့ပြီဘယ်နဲ့ရှိစာဆရာတော့ဘိုက်ကလေးနင်လဲတူတူပဲညနှုတ်ဆရာတပည့်တကြိတ်တည်းတညံတည်းကြီးပဲဟိုနေတဲကနင့်ကိုငါမပြောဘူးလားဘိုက်ကလေးဟွန်းကဲဆရာတော့တော့တဲမှာကျွန်တော်ပြောတော့ကမှောက်တိမှောင်ဝါမို့မင်းအမြင်မကြည်လင်တာပါဆိုအခုတော့အစထောင်ပြီးပြန်ပြီဟင်ကြည်စမ်းဘိုက်ကလေးကသိရတော့တော်ကလှုပ်လာတယ်အခုတော့ကြည်စမ်းကျောင်းဝန်းဆက်ဝယ်ဖို့စုထားတဲ့ငွေလေးတွေကုန်ပါပြီ။အေးပါကွာအေးပါ။ကျွန်တော်အမြန်ဆုံးရအောင်ပြန်ရှာပေးပါမယ်။ဒီနေ့ကမကောင်းပါလား။တကြီးပါစီရဲ့ခြံဝင်းအတွင်ဝယ်ရွာမလူကြီးလူငယ်ဆက်ရောက်ခန့်ရောက်ရှိနေချေပြီ။ဒီလိုကိစ္စမျိုးဝယ်လုံလာဝရိယကောင်းလာတဲ့တပည့်ကျော်ဘိုက်ကလေးနဲ့လူပြိုကြီးစောတမောင်တို့လည်းရှေ့ဆုံးမှပါပါရယ်။အဘယ်ကိစ္စနည်းဇယားလီကိုကြီးနိုင်ထမ်းမှလူကြုံတရင်ကြောင်မဟုတ်ပါလား။တရင်ရဇယားမလေးဟာဒီနေ့နေ့လေပိုင်းမှာရွာကိုရောက်လာတော့မယ်လို့သိနေကြပြီဖြစ်ပါတယ်။လာပြုတ်ဥတ်တွေကဲတကြီးဆီယမလေးနဲ့ပတ်သက်ပြီးဘာတွေဘလို့စီစဉ်ထားသလုံးဗျ။ကျွန်ုပ်တို့လည်းအဲ့ဒါကိုပဲစဉ်းစားနေရပဲဥတ်တွေ။ပထမဆုံးကိစ္စကတော့ဆီယမလေးကိုဘယ်မှာထားမလဲဆိုတဲ့ကိစ္စပဲ။တကြီးပါစီစကားဆုံးတာနဲ့ဘိုက်ကလေးရဲ့အတန်ကတက်ကြွစွာနဲ့ထွက်ပေါ်လာတယ်။ဒါတော့လွယ်ပါတဲ့တကြီး။အိမ်မှာမမမြင်လဲမိမဖို့ရအောင်ရဲ။နောက်မျိုးသူဆိုတော့အသားဟင်းမပြတ်စားနိုင်တဲ့ကျွန်တော်တို့အိမ်မှာထိုင်တင့်တော်မယ်လို့တင်ပြပါရစေ။လေမျိုးဘိုက်ကလေးရဲ့ကိုဘက်ကိုရန်လိုက်တဲ့စကားကြောင့်မခံမရက်နိုင်အောင်ဖြစ်လာသူကလူပြိုကြီးဟာဒါတော့မင်းကငါစကားနွားရပြောတာပဲမင်းပြောတယ်လို့ဆိုရင်ဆီယမာလေးဖို့ရအောင်ဆိုရင်ငါရင်ကပိုရောင်ကောင်းသေးတယ်ဟောအမေလည်းရှိတယ်မြမတွေလည်းရှိတယ်ဘလောက်ကောင်းလဲပြီးတော့အသားဆိုတာကလည်းပတ်စံပေးဝင်ရတာပဲကွာဟိုကွာကုန်ကုန်ပြောမယ်ဆီယမာလေးအတွက်ဆိုရင်ငါကိုယ်တိုင်တော်ရဲဝင်ပြီးအမေဖြစ်ချင်းပြည့်ရမှာပဲတတိတွေကောင်းလိုက်တာတတိခင်ဗျာဆီယမာလေးကိုထားဖို့ကျွန်တော်စောတင်မောင်ရဲ့အိမ်သာအသင့်တော်ဆုံးဖြစ်ကြောင်းပါခင်ဗျာ။ဘိုက်ကလေးနဲ့လူပြိုကြီးတို့မှသူတို့ဆန္ဒသဘောထားများကိုအတိအသင့်ပေါ်ထုတ်ပြီးနောက်တကြီးပါစီရဲ့ဆန္ဒကိုရင်ခုန်စွာနဲ့စောင့်ဆိုင်းနေကြပါတော့တယ်။မင်းတို့နှစ်ယောက်စလုံးရဲ့အိမ်တွေကိုလုံးဝလုံးဝပယ်တယ်။တကြီးရဲ့တစ်ချက်လို့ဘီလိန်အာနာအမိန့်ကိုကြားလိုက်ရတဲ့ဘိုက်ကလေးနဲ့စောတက်မောင်မှစိတ်ပြက်လက်ပြက်ဖြစ်သွားကြတယ်။ဘာဖြစ်လို့လဲတကြီးရဲ့အိမ်။ဘာလို့လဲဆိုတော့ယောက်ျားပြိုရှိရဲ့ဘဲအိမ်မဆိုဆီယမာလေးအတွက်မလုံးယုံနိုင်ဘူး။ဒါကြောင့်လူပြိုလူလွတ်ရှိတဲ့အိမ်တွေဆိုရင်ချုပ်ပေးရမှာပဲ။တကြီးပါစီရဲ့ပြက်သားတဲ့ဆုံးဖြတ်ချက်ကိုကြားလိုက်ရတဲ့ကြံလူငယ်တွေကသူတို့ရဲ့ဆန္ဒတွေကိုမျိုးသိမ်းလိုက်ရပါတော့တယ်။ဟွန်းလူပြိုထက်လူအိုကပိုဆိုးသေးတယ်မသိတာမှလို့။နပြိုတန်လနအိုပေါင်ကြိုးကြားဖို့တယ်မဟုတ်လား။ဟုတ်ပါ။ကဲပါလေ။တခြားအိမ်တွေစဉ်းစားမနေပါနဲ့တော့ကျွန်တော်အကြံပေးမယ်ဆိုရင်ကောတကြီးအိမ်ဟာအကောင်းဆုံးပါပဲ။တကြီးအိမ်မှာကတကြီးရဲ့တကြီးကတော်ရဲ့ပဲရှိရမဟုတ်လား။ကောင်းတယ်ကောင်းတယ်။တကြီးအိမ်မှာပဲထားပါ။ကောင်းပြီ။အားလုံးလက်ခံမယ်ဆိုရင်ဆီယမာလေးကိုကျုပ်အိမ်မှာပဲထားလိုက်မယ်။အဲဆန်ကိုတော့အတီးကတောင်းယူပေါ့ဟုတ်လားအခိရတာပေါ့တကြီးရဲ့အာဆီယမာလေးဤအတွက်ဆိုရင်စံနေမကဘူးစီစားချက်တော့ငရုတ်ပါပေးပါမယ်ဖြစ်နိုင်အသိနှလုံးမှာပေးပြရစေတကြီးရဲ့သူအခိုင်လေးတစည်းကဖုံးတထောင်းတောင်းထားလျက်ရွာလင်လမ်းမကြီးရဲ့အတိုင်းဝင်လာနေတာကိုတွေ့လိုက်ရှာပါတော့တယ်လေးကတကြီးချန်ဝိုင်းတဲ့ကိုဝင်လာတယ်ဆီယမလေးကိုကြည့်နိုင်တဲ့အတူဆီယမာလေးလည်းပါလာပါတော့တယ်ဆီယမာလေးကဖြူဖြူသွဲသွဲအချောကြီးမဟုတ်ပေမဲ့ရင်းဆဆနဲ့ချက်စရာကောင်းပါတယ်ဆီယမာကုတ်ပြက်မှာခဏနားနော်ဟုတ်ကဲ့ဆရာဆရာလေးရေဆီယမာလေးကိုကြော့အိမ်မှာပဲထားဖို့စီစဉ်ထားတယ်နော်ကောင်းပါတယ်တကြီးကဲဟဲ့
เสี่ยมาลีอัดทบูรีก็เอ็มโมเดลให้จ่าวะเหตุแต่จีสกามาซ่องเข้ามาเป็นล้นสามารถเล่นยันเนี่ยไปคลีดูมาเสี่ยมาลีอัดทบูรีก็ตุ้งทางงานลุยยากาเอ็มโมกูเตยูไปจ่าเลยทำไมหนุ่ยแต่จ่าวะไปกวยเสี่ยลีกับเสี่ยมาลีเนี่ยจะน้องตัวกูไม่สบายเลยเสี่ยมาถ้าเราจะน้องรู้จงนั้นอยู่อย่าจะอุดีตัวที่อุบาสีเลยฮะเสี่ยมาลีอะไรเปล่าแต่จีสุบามาจะอุดีบ่น่าอุชิบามละอาจารย์ก็ถ้าเราตัวเราจงนั้นอยู่เหตุจะน้องเนี่ยไม่สบ
ောက်ကတွက်ပေးပါဒီနေ့တကြောမှာတော့မြန်ရဆန်တွက်ပေးဆိုရင်မရှိသူမသိအဲ့ဟုတ်ပါဖြစ်ပြီဒီရွာရဲ့အသားရရှိရေနောက်ပြီးဆရာမလေးဒီမှာနေစဉ်အသားစားရရေးအတွက်ပါကျွန်တော်ကတောင်းယူထားပါတယ်ဟုတ်ကဲ့ရှင်အခုလိုဥရုနဲ့တည်ရတာဝမ်းသာမိပါတယ်ရှင်ကျမနာမည်ကမတ်စပယ်လိုင်းကျမကိုလည်းတာသမီတယောက်လို့တုံတင်ဆောင်မနိုင်ပါတယ်ရှင်ဆရာမလေးကခေပညာတက်သူပြီးပြီးအပြောဆိုကရင်ကျိတ်တိမ်မွေ့လာပါပြီနဲ့ဒိုစင်ထုံများတဲ့ဘူးပို့ခဲ့ကြတဲ့ဘိုက်ကလေးတို့လူစုကုပြင်နာကိုဝိုင်းလာကြပါတယ်။သူတို့ရဲ့ကြည့်တွေကဆရာလေးကိုကြည်နိုင်စီမှာတက်ဝဲလည်လည်ရှိနေကြပါတယ်။သူတို့ကိုလည်းဆရာမလေးနဲ့မိတ်ဆက်ပေးဖို့သူတို့မျက်လုံးတွေကပြောဆိုနေကြတယ်မဟုတ်ပါလား။ဆရာလေးလည်းသိမယ်ထင်ပါတယ်။ဒါပေမဲ့ဆရာလေးကမတိကျိုးကြုံပြုကရင်နွေးကိုသာတစ်ခွက်ပြီးတစ်ခွက်တောင်းနေပါတော့တယ်။ကဲကဲဆရာမလေးလည်းပြန်မှန်းလာတော့နားပါစီအောင်ကွာ။ဒီနေ့စီစဉ်ကတော့ပြီးပါပြီ။အခုလိုတက်ညီလက်ညီရောက်လာတာကိုကျေးဇူးတင်ပါတယ်ဟုတ်ပြီလား။နင်နေပြီ။တကြီးပါစီကရင်လေးနဲ့နင်းနေပြီမို့ကျွန်တော်တို့လည်းထပြန်ခဲ့ကြတယ်။ဇောတမောင်နဲ့ဘိုက်ကလေးကတော့နောက်ကိုစက်တငင်းငင်းညနေမှာပြန်လာအောင်မယ်နော်ဆရာမလေးရဲ့နော်။ဖနက်မီးကြောင်စောင့်ပြီးထားခဲ့မယ်။ညနေမှာတစ်ခေါက်ပြန်လာယူရမယ်။ဘလို့ပင်ပြုတ်ပစေကျွန်တော်တို့ကြုံနိုင်ရွာလေးကိုရင်ကျေးတိမ်မွေချက်စပွဲကောင်းတဲ့ဆရာမလေးတဦးကအမှန်တကယ်ပင်ရောက်လာခဲ့ပြီဖြစ်ပါတယ်။အာကာလာရဲ့နီတန်းကိုအမောင်ကစတင်ဖော်ကျူးနေပြီးကျွန်တော်ကလက်ကျန်စက်သားချဖို့ကလေးကိုရင်းနှီးနဲ့မြည်ရင်ဆင်ယူနေမိတယ်။မသိမြင်ကမလန်းမကန့်မထိုင်ကဆရာမလေးအကြောင်းကိုဆက်ဆုနေတယ်။ဆရာမလေးနာမည်ကဘသူလဲကတ်တော့ပေးစပယ်လိုင်းနဲ့ချောချောလေးပဲလိုက်ရင်စူပါတော့ကွာ။ဓာတ်တဲ့ဘိုက်ကလေးတယောက်ရောမမြင်ပါလား။ကမန်းကတန်းထမင်းစားပြီးဆင်းသွားတာပဲ။ဘယ်သွားတယ်လို့တော့မသိပါဘူးတော့။မဟုတ်မှလွယ်ရောတော့နေမဟုတ်မှတော့လွဲပြီပေါ့။ဟာစကားရပြောတာပေါ့ကွာမင်းကလေစီလောပေါ့ရှာပြန်ပေး။ထိုအခိုက်ရွာထဲမှာမကြားရတာကြားပြီဖြစ်တဲ့မက်ဒလင်တန်ကိုကြားလိုက်ရှာပါရယ်။ကျွန်ုပ်နဲ့မသိမြင်ကြည့်ချင်းစုံသွားတယ်။မဟုတ်မှလွယ်ရောရှင်းရောက်ပါတော့အဲ့ဒီဒေါင်တင်တီးဝိုင်းကိုရောက်နေပြီထင်တယ်။ဖြစ်နိုင်တယ်။တချင်းစုံတန်းတွေကြားလိုက်ရပါတယ်။အတန်ကရွာလဲလမ်းမတခြားလမ်းလျှောက်ဆိုးလာတဲ့အတန်ဖြစ်မယ်လို့ကျွန်ုပ်ခန့်မှန်းမိပါတယ်။မက်ဒလင်တန်ကလည်းတဒေါင်တောင်တင်နီလာမတန်ကိုချက်မိတယ်။ဘိုက်ကလေးတန်ပဲကဟုတ်ပါ။မက်ဒလင်တန်ကဘိုက်ကလေးမှလွယ်ပြီးတခြားမဖြစ်နိုင်ပါဘူး။ကာလာသားအုပ်စုကစပယ်လိုင်းရောက်လာမှပြန်လဲတက်ကြွလမ်းဆန်းလာပါသလား။လူငယ်တပောင်းကကျွန်တော်ဝင်းမစော့ဖက်လို့တော့ပြီ။ gain စက်သားကြောင့်လေးကုန်ပြီ။ဒိုလေးအိတ်ကြဆုံတော့မြင်။ကျွန်တော်တို့ဆရာတပည့်နှစ်ယောက်နေသားလေးနေတနေမှာရိုးမတော်တွင်ကိုဝင်ခဲ့ကြတယ်။ဘိုက်ကလေးပြားစားတော့မင်းကိုကျွန်တော်မကြည့်နဲ့ဘူးကွာ။ဟာအချောက်တိုက်ကြည့်ပါလား။ဘာမှမကြည့်နဲ့။ဘာမကြည့်နဲ့ရမှာလဲတောင်စိတ်ကိစ္စလေးတောင်စိတ်။ဩကျွန်ုပ်စကားကိုဘိုက်ကလေးကဟားတိုက်နေလို့ကျွန်တော်ဒေါပွားသွားရတယ်။မင်းဒါကျွန်ုပ်ကိုလှောင်နေရလားဘိုက်ကလေး။တောင်နာမဟုတ်ပါဘူးဗျာအဲ့ဒီချိန်ကဆရာတို့မျက်စိမိတ်ပြတာတကယ်ကိုစိတ်ကောင်းလေးနဲ့တူလို့ပါတော်စမ်းပါကွာမင်းအဲ့ဒါလိုပြောလိုက်လို့ပေါ်သွားတာမသိမြင်ဒေါတာကကျွန်ုပ်စီဥတီလာတာပေါ့ခါတိုင်းလဲဥတီနေကြပါဗျာရှူတူတူချောင်းဆက်ကဝယုံမှာဒီချိန်ဆိုရင်တောင်းဝတ်တွေရောက်နေတက်တယ်ကွာကျွန်ုပ်နဲ့ဘိုင်ကလေးလဲတတိကြီးစာထားကခြေတန်းဖြောင်းရင်ဝယုံဆက်ကိုဆင်းလာခဲ့ပါတယ်ကျွန်ုပ်တွေးထင်ထားတဲ့အတိုင်းမှန်နေချေပြီတောင်းဝတ်အုပ်ကရင်းစင်းတောင်းနေပြီဆရာတို့ကျွန်တော်တစ်ပင်ပေါ်တက်နေမယ်နော်ဟာလေစားမအောင်ကွာတော်ကြဒီဘက်လှည့်လာလို့ကျွန်တော်တမြောင်လေးနဲ့ဘာမှလုံးလို့ရလဲမဟုတ်ဘူးမင်းနဲ့ကွာကျွန်တော်လိုမြန်ရစားတယောက်နဲ့တောနေတာများဘာကြောက်စရာရှိလဲဂုံယူလိုက်စမ်းပါသူ့ပဲကြောက်နေတာအကြောမစွန်းနေအောင်ပြုတ်ဂုံမယူခင်ဝတ်ဆွေဘိုက်ထဲဝင်သွားမှဟုတ်ပြီဖြစ်နေအောင်မေးပြမအူးမချွက်ကွာမင်းဆရာလက်လဲမင်းသိရတာနဲ့ဝတ်ဘဏ္ဍကောင်လိုချင်တယ်လေပြောစမ်းတကောင်ရရင်ကျင်းနေပါပြီဗျာဒါနဲ့ဆရာတော့ကျွန်တော်တစ်ပင်ပေါ်တက်နေမယ်နော်ဒါလောက်ဖြစ်လာတာတက်ကွာတက်တက်အတမမြင်စင်းနဲ့နော်ဟုတ်ဟုတ်ကျွန်တော်လည်းဘိုက်ကလေးကိုတပင်ပေါ်တက်ခွင့်ပေးလိုက်ပြီးတောင်းဘက်ကိုရင်ဆိုင်ရန်တပင်ကွယ်မှထွက်လိုက်ပါတော့တယ်ကျွန်တော်တပင်ကြီးရှေ့မှာရပ်လိုက်တယ်တနက်ကိုအတင်ကြည့်ထိုးလိုက်ပြီးဘိုက်ကလေးကိုလှမ်းကြည့်လိုက်ရာဘိုက်ကလေးကတပင်ကွာကြားမှာရောက်နေချေပြီးဒါမျိုးကြမြန်ပါဟွန်းတပင်ကွာကြားမှာထိုင်ရင်ကျွန်တော်ကိုဆက်လို့ဆိုတော့ချင်းဟန်လက်ဟန်နဲ့အားပေးအားမြောက်ပြုနေသေးတော့အတန်ငယ်ချိန်လောင်သွားတဲ့တနက်မောင်းတင်တန်းကြောင့်တောင်းဘက်အုပ်ကြီးရဲ့ခေါင်းဆောင်ဖြစ်ရင်တူတဲ့ဝက်ကြီးကစက္ကနေကြည့်တယ်အလိုရုပ်ကလည်းစိုးပါပြီနဲ့ကျွန်ုပ်ကိုမြင်တဲ့အခါနောက်ဆုံးမပြေးပဲအရှိန်ပြည့်ဥတီပြေးဝင်လာပါတယ်ဝတ်သားပါတာကွာ
ဒီနေရာမှာမိုးဆိုးတဲ့တောင်ကောင်ညင်ရီလင်းမြန်ဖြက်လက်မှုလက်ဦးမှုတို့စမ်းသက်တဲ့ပွဲပင်ကျွန်တော်လဲပြက်ကွင်းကိုရွှေ့ရင်နောက်ကိုထင်းနှလန်းခန့်အဆုံမှာဟမ်ဘိုက်ကလေးရဲ့စိုးရင်တကြီးအွန်လိုင်းတန်နဲ့အတူကျွန်တော်ချက်တော့မှာဂျိုက်တဲ့ကြကပို့လို့ပက်လက်လဲကြအသွားဒေါ်ဝက်ကြီးကပြီးအပတ်တနက်ပြောင်းဝမှာတော်ဝက်ရှမ်ဘက်ကိုထောင်းမင်းစဉ်တတိကောင်းလာတဲ့ကျွန်တော်လက်ကတနက်မောင်းကိုဆွဲညက်ချလိုက်ပါတော့တယ်ဝက်ကြီးမြောက်တက်သွားတာကိုတတိပြုံမိလိုက်ပါတယ်ကျွန်တော်မှလည်းတင့်မြင့်မှာခေါင်းတိုင်မိလိုက်ပြီးမူးဝေကလောကကြီးနဲ့ခေတ္တအဆက်ပြတ်တောက်သွားပါတယ်စတော့စတော့ခေါ်တံဝူဝေးကတဖြည်းဖြည်းနီးလာတယ်လို့ထင်ရတယ်စတော့စတော့စတော့မူးနှောက်ရှိဝေးတဲ့အာယုံချားမှာအာတင့်ကမျက်လုံးဖွင့်ကြည့်လိုက်မိတယ်စတော့ကျွန်တော်ဘိုက်ကလေးလေးတတိယပြီလားဘိုက်ကလေးရဲ့မျက်နှာကိုဝူးတော်မြင်လိုက်ရပြီတလုံးကလုံးမောင်းတိကျသွားပါတော့တယ်ပရိသတ်များရှင်နောက်ရက်ဒီမှာလဲကျမတို့ရဲ့ channel ကနေအခုတင်ဆက်ပေးခဲ့တဲ့ဇလန်းလေးရဲ့အခန်းဆက်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်အခုလိုမျိုးအပင်းနာစံတွေအတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။